အမေရိကန်နိုင်ငံဟာအာနာရှင်စနစ်ကိုဦးတည်နေတယ်ဆိုတာကိုစိုးရိမ်နေတယ်။ပကြီးစရာတက်ကြွလှုပ်ရှားသူတဦးဟာအရီဇိုးနားပြည်နယ်ဖီနစ်မြို့မှာသမ္မတဒေါ်နယ်ထရန့်ပုံကိုအလဲမှာထားပြီးဘေးတစ်ဖက်တစ်ချက်မှာအနုမြူပုံးပေါက်ကွဲလို့ဖြစ်ပေါ်လာတဲ့မှုဝင်ကြီးနှစ်ခုနဲ့နာဇီတက်ချေကတစ်ခုစီကိုထည့်သွင်းထားတဲ့ဘေးဘုတ်ကြီးတစ်ခုဖန်တီးခဲ့တယ်လို့ရိုက်တာသတင်းတရက်ကဖော်ပြလိုက်ပါတယ်။ Los Angeles မြို့ကအမျိုးသမီးပကြီးစရာကာရန်ဖီရိုရီတိုဟာအာနာရှင်စနစ်ကိုဦးတည်နေတဲ့အမေရိကန်နိုင်ငံကိုရည်ရွယ်ပြီးအဲ့ဒီဆိုင်ဘုတ်ကြီးကိုဖန်တီးခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကြီးမားတဲ့ဘေးဘုတ်ကို Phoenix မြို့က Green ရိတ်သားလမ်းဘေးမှာစိုက်ထူထားတာဖြစ်ပြီးလမ်းသွားလမ်းလာတွေအထူးစိတ်ဝင်စားနေပါတယ်။ဘေးကဖျက်လျှောက်သွားတဲ့အမျိုးသားတဦးကတော့ကမ္ဘာအာဏာရှင်အစိုးရလို့တုံ့သက်ပြောကြားသွားခဲ့ကြောင်းသိရှိရပါတယ်။ဖီရိုရီတိုဟာ2004ခုနှစ်တုန်းကသမ္မတ George W. Bush အပါအဝင်အခြားအမေရိကန်ထိပ်တန်းအရာရှိတွေရဲ့ပုံတွေကိုအလားတူဘေးဘုတ်တွေဖန်တီးခဲ့ပါတယ်။ထရန့်ထောက်ခံသူတွေစီကနေအနှုတ်သဘောဆောင်တဲ့တုံ့ပြန်မှုကိုရရှိမယ်လို့သူကမျှော်လင့်ထားပြီးတော့ဆိုင်းဘုတ်စိုက်ထူရာမှာပါဝင်ကူညီခဲ့သူတွေဘေးကင်းပါစေလို့ထုတ်ဖော်ပြောဆိုခဲ့ပါတယ်။ဘေးဘုတ်ပိုင်ရှင်ဟာပကြီးဝါသနာပါတဲ့ Phoenix မြို့ခံတဦးဖြစ်ပြီးထရန့်ရဲ့သမရတတန်တလျှောက်အဲ့ဒီဆိုင်းဘုတ်ကြီးကိုစိုက်ထူသွားမှာဖြစ်တယ်လို့ NBC သတင်းဌာနကအဖွဲ့ဝင်တဦးကပြောကြားခဲ့ပါတယ်။